ဘေဇင်းလေရုညံ့ညံ့မှုကတော့အနည်းအောင်အဆင့်ကိုတတ်မှတ်ထားရဲဆိုတဲ့အကြောင်းပဲဖြစ်ပါတယ်။တရုတ်နိုင်ငံဘေဇင်းမြို့မှာလေရုညံ့ညံ့မှုကိုပထမဦးဆုံးအကြိမ်ဖြစ်အနည်းအောင်အဆင့်တတ်မှတ်ထားလိုက်ပြီးတော့ကျောင်းတွေပိတ်ထားလိုက်တဲ့အပြင်ပြင်ပဆောက်လုပ်ရေးလုပ်ငန်းတွေဒါတွေကိုလည်းရပ်ဆိုင်းထားလိုက်ပြီးဖြစ်ပါတယ်။ဒါဆိုလို့ရှိရင်ဒါတော်တော်လေးကိုပဲဒါစိုးဝါနေတာပေါ့နော်။ဒီမှာဆိုလို့ရှိရင်အနည်းအောင်အဆင့်ကိုလည်းပထမဦးဆုံးတတ်မှတ်လိုက်တဲ့ကျောင်းတွေပိတ်တဲ့အပြင်ကိုပဲလုပ်ငန်းတွေကိုပါရပ်ဆိုင်းထားလိုက်တာ။ဒီမှာလုပ်တဲ့အလုပ်တွေအမှန်တမ်းအကုန်ရပ်လိုက်တဲ့အခြေအနေဒီဘေကျင်းမှာပေါ့နော်လေရုညံ့ညံ့မှုတွေကပြီးခဲ့တဲ့ဒီလာပိုင်းကလေးကနေပြီးတော့လည်းပဲဒါဖြစ်နေတယ်။အခုဆိုလို့ရှိရင်ဒါတော်တော်လေးဆိုးလာတဲ့အခြေအနေပါပေါ့နော်။ဟုတ်ပါတယ်ကို။ဒီတရုတ်နိုင်ငံမှာအမြင့်ဆုံးအကြိမ်သတ်မှတ်ချက်လည်းဖြစ်ပြီးတော့ဒီလေရုညံ့ညံ့မှုအနည်းအောင်အဆင့်သတ်မှတ်ချက်ကိုတော့ပြီးခဲ့တဲ့တနင်္လာနေ့တုန်းကဒီတနင်္လာနေ့နှောင်းပိုင်းကကြေညာလိုက်တာဖြစ်ပြီးတော့ဒီမနက်ဖြန်နေ့လယ်မတိုင်ခင်အထိကိုဒီသတ်မှတ်ကြေညာချက်ကလည်းထားရှိအောင်မှာဖြစ်ပါတယ်။ဟုတ်ပါတယ်။နောက်ကြတော့အခုလိုမျိုးပေါ့နော်လေရုညံ့ညံ့မှုကိုရှော့ချနိုင်မှုနဲ့ပတ်သက်ပြီးတော့ဒီကားအုံပြုမှုကန့်သက်ချက်တွေကိုလည်းပဲထုတ်ပြန်ထားပြီးတော့တချို့စေယုံတွေကိုတော့ဒါလက်ပတ်မှုရပ်ဆိုင်းဖို့အတွက်ကိုလည်းပဲတရုတ်အာဏာပိုင်တွေကအမိန့်ထုတ်ပြန်ထားတယ်ဆိုပြီးလည်းသိရပါတယ်။ဒီပြင်သစ်မှာကျင်းပနေတဲ့ပေါ့နော်ကာဗွန်ထုတ်လုပ်မှုရှော့ချရေးဆွေးနွေးပွဲတွေမှာကမ္ဘာအဆိုးဆုံးလေရုညံ့ညံ့မှုဖြစ်ပေါ်နေတဲ့တရုတ်နိုင်ငံပေါ့နော်သူတို့ပါဝင်ဆွေးနွေးချိန်မှာဆိုလို့ရှိရင်ဒီဘေကျင်းမြို့မှာကတော့ဒါလေရုညံ့ညံ့မှုကတော့ဒီအဆင့်အထိပဲဒါရောက်ရှိနေတာပေါ့နော်။တစ်ဖက်ကလည်းဆွေးနွေးမှုတွေပြုလုပ်နေတယ်လေတစ်ဖက်မှာကအနီရောင်အဆင့်ဒါပထမဦးဆုံးပေါ့နော်အမြင့်ဆုံးအဆင့်ဒါသတ်မှတ်ထားတဲ့အခြေအနေတွေပေါ့။အခုဒီမနေ့တော့ဒီမနေ့ပေါ့နော်ဘေကျင်းဒေတာစန်တော်ချင်း9နာရီမှာဆိုရင်လည်းပဲလေဒုအတွင်းမှာက NA ဖြစ်စေတဲ့အမှုံတွေပါဝင်နေပေါ့နော်ဒီတိတ်သီးစ PM 2.5 ပါဝင်မှုကလည်းပဲ1ကူဘမီတာမှာဆိုရင်ဒီ292ပေါ့နော်မိုက်ခရိုဂရမ်အထိရှိနေတယ်ဆိုပြီးလဲဒီဘေကျင်းမှာရှိတဲ့အမေရိကန်တန်ယုံရဲ့လေဒုညဉ့်ဉန်းတိုင်းတာမှုစောင့်ကြည့်စစ်အရာလည်းပဲဒါသိရပါတယ်ခင်ဗျဟုတ်ပါတယ်ဒီမနေ့ကမနေ့17နာရီမှာဆိုရင်တော့ PM 2.5 တိတ်သီးစက250အထိကျဆင်းသွားပြီဖြစ်ပေမဲ့မြို့ရဲ့ဒီစင်ချေဖုံးနေရာတွေမှာတော့လေဒုညဉ့်ဉန်းမှုအဆင့်ကဒီအဆင့်တွေထက်ကိုစာပေါင်းများစွာအထိများနေတယ်လို့လည်းသိရပါတယ်အခုလိုမျိုးလေဒုညဉ့်ဉန်းမှုအဆင့်သတ်မှတ်ချက်ကအနည်းအောင်အဆင့်သတ်မှတ်တာမျိုးကတော့လွန်ခဲ့တဲ့နှစ်နှစ်ကျော်တုန်းကဖြစ်ပွားခဲ့ဘူးပေမဲ့လည်းလေဒုညဉ့်ဉန်းမှုအဆင့်ကတော့အခုဒီချိန်လောက်အထိမြင့်တက်ခဲ့ခြင်းတော့မရှိခဲ့ဘူးလို့လည်းသိရပါတယ်ဒါဆိုလို့ရှိရင်ပြီးခဲ့တဲ့ချိန်တော့ကနိုင်ရှင်တော့မှအခုဒီချိန်ကဒါအဆိုးဆုံးဖြစ်နေတဲ့အခြေအနေမျိုးရှိရနော်292တောင်မှကားတွေကမီးထိုးပြီးသွားရတဲ့အထိဖြစ်နေတာဟုတ်တယ်နော်ခုနကဒီပြထားတဲ့ရုပ်ကတ်တွေထဲမှာဆိုရင်တော်တော်လေးကိုပဲဒါမြင်ရဖို့အတွက်ကိုရှေ့ကိုမြင်ရဖို့အတွက်ကိုတိတိကျကျကြည့်ရမယ့်အခြေအနေဟုတ်ပါတယ်